ပြီးတော့ဒီ sentence ထဲမှာ request အဲ့တော့ဒီ request ဆိုတဲ့ verb လေးကျွန်တော်တို့လေ့လာကြည့်ကြပါမယ် request ရဲ့အဓိပ္ပာယ်ကဒါမေတ္တာရက်ခံတာအဲ့တော့ request ကိုကျွန်တော်ဘယ်လိုသုံးလို့ရလဲဆိုတော့ဒါ request ကိုကျွန်တော်သုံးလို့ရတဲ့ပုံစံဒီ3မျိုးရှိတယ်ဒီပုံစံလေးကိုကျွန်တော်မှတ်ထားလို့ရှိရင်ဒါ request နဲ့သုံးတဲ့အခါမှာကျွန်တော်တို့ဒါလွယ်ကူကူနဲ့သုံးနိုင်မှာဖြစ်ပါတယ်เนาะအဲ့တော့ request something from somebody အဲ့တော့ request ကမေတ္တာရက်ခံတာ request something တစ်စုံတစ်ခုကိုမေတ္တာရက်ခံတယ် from somebody တစ်စုံတစ်ယောက်စီကနေပြီးတော့အကြောင်းတစ်စုံတစ်ခုကိုမေတ္တာရက်ခံတယ်အဲ့တော့ဥပမာအနေနဲ့ you can request permission to cut down the tree from the landlord အဲ့တော့ you can request permission ခွင့်ပြုချက်တောင်းလို့ရတယ် to cut down the tree အဲ့တော့တစ်ပင်ခုတ်လဲဖို့အတွက်ခွင့်ပြုချက်တောင်းလို့ရတယ် from the landlord အဲ့တော့ landlord ကကျွန်တော်အိမ်ရှင်အဲ့တော့အိမ်ငှားနေပြီးတော့အိမ်ရှင်စီမှာခွင့်ပြုချက်ယူရတယ် permission ခွင့်ပြုချက်ယူရတယ်ပေါ့နော်နောက်တစ် example တစ်ခုကကြတော့ you can request one day leave from your manager အဲ့တော့ you can request မင်းတောင်းဆိုလို့ရတယ် one day leave ခွင့်တစ်ရက်လောက်တောင်းလို့ရတယ် from your manager မင်းရဲ့ manager စီကနေပြီးတော့ခွင့်တစ်ရက်လောက်တောင်းလို့ရတယ်အဲ့လိုမျိုး request something from somebody ဆိုပြီးတော့သုံးလို့ရပါတယ်နောက်ထပ် request သုံးတဲ့ပုံစံကကြတော့ request somebody to do something အဲ့တော့တစုံတစ်ယောက်ကိုတောင်းဆိုတယ် to do something တစုံတစ်ခုလုပ်ဖို့အတွက်တောင်းဆိုတယ်တစုံတစ်ယောက်ကိုတစုံတစ်ခုလုပ်ဖို့အတွက်တောင်းဆိုတဲ့အခါမှာလည်းဒီပုံစံမျိုးသုံးပြရမှာဖြစ်ပါတယ်အဲ့တော့ဥပမာ we are requested to assemble in the lobby အဲ့တော့ we are requested ကျွန်တော်တို့ကိုဒါမေတ္တာရက်ခံတယ် to assemble ဆိုစုဝေးတာပေါ့နော် to assemble in the lobby မှာစုဝေးဖို့အတွက်ကျွန်တော်တို့ကိုမေတ္တာရက်ခံတယ်ဟုတ်ပြီနော် lobby ဆိုတာဒါကျွန်တော်တို့ဆေးရုံတွေမှာပဲဖြစ်ဖြစ် hotel တွေမှာပဲဖြစ်ဖြစ်ဒီဝင်ဝပေါ့နော်ဝင်ဝမှာကျွန်တော်တို့အဲ့လိုမျိုးဘယ်လိုပြောမလဲခေါင်မိုး roof အကြီးတစ်ခုရှိတယ်အဲ့ဒါကျွန်တော် lobby လို့ခေါ်တယ်နော် lobby room ဆိုပြီးကျွန်တော်ခေါ်တယ်နော် we are requested to assemble in the lobby မှာစုဖို့အတွက်ကျွန်တော်တို့ကိုမေတ္တာရက်ခံကျွန်တော်တို့ကိုလာပြီးတော့မေတ္တာရက်ခံတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တခုပြောချင်တာကဒါကျွန်တော်တို့ passive voice နဲ့သုံးတာဖြစ်ပါတယ်ဟုတ်ပြီနော်ဒီ video ထဲမှာကျွန်တော် passive voice ကိုတော့မရှင်းပြတော့ပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာတခုကဘာလဲဆိုတော့ passive voice နဲ့သုံးတယ်အဲ့လိုမျိုး passive voice နဲ့သုံးတာဒါဘာကိုပြတာလဲဆိုတော့ယဉ်ကျေးမှုကိုပြပါတယ်အဲ့တော့ I request you ဆိုပြီးပြောတာထက် you are requested ဆိုပြီးတော့ passive voice နဲ့ပြောတာဒါပို့ပြီးတော့ယဉ်ကျေးတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ပြောချင်တာဖြစ်ပါတယ်နော်အဲ့နောက်ထပ် example တခုက you are requested not to smoke in the restaurant အဲ့တော့ you are requested မင်းကိုဒါ request မေတ္တာရက်ခံပါတယ် not to smoke in the restaurant စားသောက်ဆိုင်မှာဆေးလေးမတောက်ဖို့အတွက်ကိုငါတို့မေတ္တာရက်ခံပါတယ်အဲ့လိုအဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့နောက်ထပ်တစ်ခုက request ကိုဘယ်လိုသုံးလို့ရသေးလဲဆိုတော့ request that ဆိုပြီးတော့သုံးလို့ရပါသေးတယ်အဲ့တော့ request that ဆိုတာလို့မေတ္တာရက်ခံပါတယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဗျာအဲ့တော့ example လေးတွေတစ်ချက်လောက်ကြည့်ရအောင်ပါ she requested that no one be told of her decision until the next meeting အဲ့တော့ she requested that သူမမေတ္တာရက်ခံတယ်ဘယ်လိုမေတ္တာရက်ခံတာလဲဆိုတော့ no one be told of her decision until the next meeting နောက်ထပ် meeting မတိုင်ခင်သူမရဲ့ဆုံးဖြတ်ချက်ကိုဘယ်သူမှမပြောပါနဲ့လို့သူမမေတ္တာရက်ခံအပ်ပါတယ် I request in the meeting that my team needs financial support my team need financial support ကျွန်တော်ရဲ့အသင်းကဒီငွေကြေးထောက်ပံ့မှုလိုအပ်တယ်လို့ကျွန်တော် meeting မှာမေတ္တာရက်ခံအပ်ပါတယ်တောင်းဆိုပါတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်เนาะအဲ့တော့ဒါ request ရဲ့သုံးတဲ့ပုံစံတွေပဲဖြစ်ပါတယ်အဲ့တော့ဒီပုံစံလေးကိုကျွန်တော်တို့နားလည်သွားလိမ့်မယ်လို့ထင်ပါတယ် request နဲ့သုံးရမယ့်နေရာတွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ pattern လေးတွေကို request something from somebody request somebody to do something request that အဲ့ဒီ pattern လေးကိုကျွန်တော်မှတ်ထားခြင်းအပြင် request နဲ့သုံးမယ့်နေရာတွေမှာကျွန်တော်လွယ်လွယ်ကူကူ fluently သုံးနိုင်မှာဆိုတာသိကြပါတယ်เนาะအဲ့တော့ကျွန်တော်နောက်ထပ်ဒီ story လေးကိုဆက်ပြီးတော့ဖတ်ကြည့်ကြအောင်ပါ